La sato kana nyamnyame ฮัลโหลแม่มิงลาบาကျွန်တော်ရီဇန်ဖွဲ့ကအောင်လာဖြစ်ပါတယ်ကျွန်တော်အခုတချင်းအစ်စ်ကလေးတစ်ပုတ်သွင်းနေရပါပြီးတက်ပြီးသွားပါတယ်အဲတချင်းနာမည်ဒိုင်ရီလို့ခေါ်ပါတယ်အဲမကြိုက်မှာထွက်မဲ့အခွေအလင်းနဲ့အမှောင်ဆိုတဲ့အခွေတွေမှာပါပါဒီခွေလေးကသတ္တမ်းမျိုးစစ်ပရိုဒက်ရှင်နဲ့ Choose Application တို့ပေါင်းမျိုး Collaboration လုပ်ထားတဲ့အခွေလေးပါဒီကျွန်တော်တို့အရင်ပါလာလာမှာပါခဲ့တဲ့ဘန်ဒီရောပြီးတော့နောက်ထပ်ဘန်သစ်တွေရောဒီခွေမှာ rock ခွေပါနော် rock ခွေလေးတစ်ခွေစီစဉ်ထားပါဗျ Diary လေးပြမဖားပြနေလေဟိုရင်စာမျက်နှာဟောင်းတွေစင်ထားခဲ့ပြားစေဂျန်နေနေတဲ့လက်ချန်စာရမြားတယ်မနဲ့အောင်ရေးချေချင်ပါれလာပါတော့နာကတွေလက်ဆက်တော့ခံစားချင်များနေ Diary yay လာကူလာရှိအချိန်ရင်ကုန်တော့တွေတဖြည်းဖြည်းဘုံညင်းတလုံးနေကြံမာကပေးတဲ့နောက်ကတည်းခွင့်ရင်းနေจิกับยันสาปุ่มพอเจนเดย์เซคุณอาเรียบยินเนนาวสามยันนามยังอาพีสวางาบามามลูบามิชีเดนาบาเรนีฮาบดีดิฉันเนี่ยแม่ไดอารี่ลูกขอบาเรไดอารี่ตะเชิงอ่ะยีดาတော့เนเน่จาบีดีเดบอดี้หลอกเปดีดามัลติเบลบาတော့จาတော့ไม่ดีผิดเตยอูบ่เนาะဒါမှဒီခွေလေးစလို့တော့ကျွန်တော်တို့ဒီအချိန်ကြီးမှာဆိုတော့အကောင်တော့စတူဒီယိုမသွားနိုင်ကြဘူးအိမ်က home studio လေးမှာပဲတီးရဲကျွန်တော်ဆိုလဲအခုပဲဆိုလို့ပြီးပါဟာမူနေရောပါနော်အဲ့တော့ဒီတချင်းလေးထွက်လာရင်လည်းအပိကြပါအောင်လို့ပြီးတော့အလင်းနဲ့မှောင်ထွက်လာမယ်ဆိုလို့ရှင်လဲကျွန်တော် rock ပြည့်သက်တွေကြိုက်နှစ်သက်လိုက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်ဒီဆင်းရဒါကြောင့်နားထောင်ပြီးပါအောင်ကျွန်တော်ဘဝကြောင်ရည်ရာဆိုကျွန်တော်ဘဝတစိတ်တသိတာပါပါတယ်ဒီချင်းလေးထဲမှာတစိတ်တသိတာပြောချင်တဲ့စာသားလေးပါတယ်အဲ့တော့ထွက်လာလို့ရှင်နဲ့အားလုံးနားထောင်ပြီးကြပါအောင်လို့အားလုံးပဲကျမ်းမာကြပါစေ rock rock နာပါမလို့ပါမင်းရှိတယ်နာပါ